Suyaga Pesi Pirale, Birazu Ubri Sanya, Ataku B. Apeha, Tiasi Yego, when Yao Supamam Hobe, Ubriga Pirale, Aquayere, Bidure, Menina Onda, Kunima Pidelu, Apoye Okarap to Unia Wenga Piola Bare. Tigre, Birazu Ludoma, Birazu Ubri Sanya, Ataku B. Apoye, Chala, Dwen Sanya Jedrigo, Ludogo, Layo, Chemiazema, Unia Wenga Ted, Timia Keraba. ပြောင်းစုဥပဒေဆိုင်ရာအထောက်အကူပေးအဖွဲ့ရဲ့ရှောက်လာတာကာလအတွင်းလုပ်ငန်းဆောင်ရွက်မှုစီရင်ခံစာကိုတော့ပြည်ထောင်စုလွှတ်တော်ကမှတ်တမ်းတင်ခဲ့ပါတယ်။ဖွဲ့ဟာတရားဥပဒေအရာမှာနိုင်ငံသားဓာတ်လူညီမျှမှုရရှိဖို့ကုညီပေးသွားမယ့်အပြင်ငွေကြေးမတတ်နိုင်တဲ့သူတွေအမှုကင်းဖြစ်တဲ့အခါမှာလည်းရှင်းနေငါးပေးတာမျိုးတွေလွှတ်ဆောင်ပေးသွားမယ်လို့သိရပါတယ်။